ောင်မကြီးဖြစ်တော့သူများရေးတာတွေပဲအားပေးတဲ့အနေထားရောက်နေကိုကလည်းကိုကကျတော့အလုပ်ရယ်ဘာညာရယ်ပဲရှုံနေရောလေတိတ်ပြီးတော့အလိုမရေးဘူးအရင်ကတော့တော်တော်ကြီးရေးပြတယ်အားနေအောင်ပေါ့နော်ချစ်ချောင်းနေရေးရယ်အဲအချစ်ချောင်းလားအချစ်ချောင်းလားဆိုပြောအဲ့ဒါကတော့ခဏပြောလို့ပေါ့နော်ပရိသတ်ကိုပဲပေါ့နော်သူတို့အလုပ်ကပြန်လာတဲ့အချိန်လေးမှာအဲကိုပုံလေးရယ်ကိုစာလေးရယ်ကိုကြည့်ပြီးတော့အဲသူတို့ပြောတာပါလားတကယ်လည်းသူတို့ပြောတာပဲပေါ့နော်ဆိုတော့အော်အာသူတို့စိတ်ကူးတွေကမိန်းကလေးတယောက်ပုံစံမျိုး create လုပ်ပြီးတော့သူကရေးတာပေါ့နော်အားလုံးကပြောကြတယ်ပုံလေးတွေကအရန်လာတယ်ဘာဖြစ်လို့လဲပေါ့ဆိုတော့သူကပြောအော်အဲ့ဒါကတော့ application ကောင်းလို့ပါဘူးဝင်းကမမေးတူကောင်းတယ်ဟုတ်ပရာဟိတကိစ္စကတော့လေပရာဟိတဆိုတဲ့ခေါင်းစဉ်ရောက်ကိုတော့သူရောက်သွားတာကစင်ကဟိုကိုမျက်စိရှိမှတွေ့လို့မနေနိုင်လို့ကူညီတာအခုဆိုလဲအဲ့မတ်နွယ်ကိုကိုပြီးမတ်နွယ်စားလေးမတ်ကစ်ပေးလာမှနေတဲ့အမလေးအဲ့ဒါပေမဲ့မတ်နွယ်ကမတ်ကစ်မိတ်ဆက်ပေးမှပဲတည်တာဒါပေမဲ့မတ်ကစ်အာဖြစ်တဲ့အချိန်မှာကစင်ကသူ့လာစားပေးပြီးတော့လေတစ်နှစ်ကျော်နှစ်နှစ်လောက်လာစားပေးပြီးတော့ပဲမတ်နွယ်ကိုအလုပ်ခံတော့မတ်နွယ် recommend လုပ်တာကိုမတ်ကစ်ကမတ်နွယ်ကကောင်းတယ်ခါညာဆိုတော့တော့ဟုတ်ပြီဆိုသူခေါ်လာတဲ့သူဆိုတော့သူ့ကိုလာစားပေးပြီးတော့တယ်ဆိုတော့market မရှိရောချိန်မှာ तू อ่ะအဲ့လိုစာဝတ်နေနေထိုင်ဖို့ခက်ခဲဖြစ်နေတာပေါ့နော်အင်တာနက်လည်းကွဲသွားရတယ်ဆိုတော့အဲ့နဲ့ get hope ps ဆိုမနွယ်အိမ်မှာပဲလာနေလိုက်တော့ဆိုသူ့ကိုအလုပ်ကင် share ပေးအောင် loss ရအိမ်ခေါ်ထားသမင်ကြည့်သူ့ကိုအလုပ်တစ်ခုပေးရမှာပေါ့လေအဲ့လိုမျိုးဆိုသူ့အဲ့လိုမျိုးစဉ်းစားထားရဲဆိုတော့ဒါကပရာဟိတလားဆိုတော့လည်းမပြောတတ်ဘူးအဲ့ဒါတော့စဉ်းစိတ်ကွာအဲ့လိုမျိုးဟိုလူတယောက်ကိုကူညီမယ်ဆက်စိတ်ပဲရှိတာပေါ့ဟိုငါပရာဟိတကြီးလှုပ်လိုက်မယ်ဟဲ့ဆိုပြီးတော့အဲ့လိုထွက်လုတာတော့အဲ့လိုတော့မရှိသေးဘူးပေါ့နော်အဲ့ဟိုကို့မှာလည်းတယောက်တည်းပဲရှိတာဆိုတော့ជីជីမမပရာဟိတတော့အဲ့လိုမလုံနိုင်သေးဘူးပေါ့အဲ့လိုမျိုးပြောရဲအဲ့လိုမျိုးတတိပုဂ္ဂလတွေမကူညီနဲ့တော့ပေါ့နော်ကွန်နက်ကိုဖန်ရှာပြီးတော့ပဲ group like လှူပေါ့ဟိုကင်ဆာဆိုလည်းကင်ဆာဌာနကိုလှူကလေးဆိုလည်းကလေးမကေးဟာမသွားလူဝင်လူကလေးတယောက်တည်းကြီးကိုပဲအဲ့လိုမျိုးကြီးလုံမနေနဲ့လူကြီးဆိုလူကြီးတယောက်တည်းကြီးပဲလုံမနေနဲ့ပေါ့နော်အဲ့ဒါကြီးကအရင် attachment တွေအရင်များရယ်ပေါ့ဇင်လည်းခံစားရယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအရင်ခံစားရတဲ့ခါကြလို့ရှင်နောက်ထပ်လှုပ်ဖို့အတွက်ကြောက်သွားမှာဆိုလို့အော်သူများကိုကူညီတာအဲ့လိုမျိုးအရန်ကိုစိတ်ထဲထားဆိုတော့တခုဖြစ်ခင်ကိုခံစားရစိတ်ဝင်သွားမှာဆိုလို့အင်းက group like ကိုလူ group like ကိုလူပေါ့နော်အဲ့လိုမျိုးပြောရမြင်တော့လှူတာပဲတွေ့တော့လှူတာပဲစင်အဲ့လိုမလှူရပဲနဲ့လည်းစင်မနေနိုင်ဘူးမကူညီရပဲနဲ့လည်းမနေနိုင်ဘူးပေါ့နော်ဒါပေမဲ့ပရိသတ်ရဲ့အမြင်မှာတော့အဲ့ဒါကြီးကပရာဟိတဆိုတော့ခေါင်းစဉ်အောက်ကိုရောက်သွားပါပရာဟိတမင်းသမီးတွေပဲဖြစ်ကုန်တာတကယ်တော့အဲ့လိုမဟုတ်ဘူးကိုကအဲ့လိုမျိုးမျက်စိချင်းမှာမြင်တော့မနေနိုင်ဘူးပေါ့အဲ့မှ market ကိုသွားလှူတယ်လူလေးပဲသွားလှူတယ်တို့ကရောက်နေတော့အကယ်ဟုတ်ပြီစေယုံတင်မယ်အကယ်ဟုတ်ပြီကုသမှုတောင်းမယူပေးလိုက်မယ်ဆိုပြီးတော့အမမန်နေခံခဲ့ရင်လည်းအဲ့လိုဖြစ်ကုန်တာအခုမတ်နွယ်လည်းအတမတစင်ကြီးအမအဆင်မပြေဘူးအမကတော့လေနေရာယောက်ျားနဲ့လည်းကွဲပါပြီအဆင်မပြေဘူးနေတယ်ဆိုအော်ဟုတ်ပြီအမဆိုရင်အိမ်လာခဲ့တယ်မလားအဲ့လိုမျိုးဖြစ်ဖြစ်သွားတာအဖြစ်ရင်အခုမတ်နွယ်အလုံးမရှိတော့လှုပ်ပင်းနေကြည့်အဲ့ဒါအလှူခါကြခိုင်းတဲ့ပရိုက်တာထပ်ဖြစ်သွားမှာပဲအဲ့လိုပဲပေါ့နော်အဲ့လိုဖြစ်ဖြစ်သွားတာတက်တက်ကြီးပရိုက်တာလို့တော့မလုပ်ဖြစ်ဘူး